ကျမီနေမြပိုင်းမူဆယ်မြို့မှာရှိရမြမတရုတ်နေဆက်နှစ်နိုင်ငံပြည်ဝင်ပြည်ထွက်နန်းတော်စစ်စေးကိမ္မာမေလ၄ရက်နေ့နနက်စင်နာရီမိနစ်၄၀ခန့်အချိန်ကတရုတ်နိုင်ငံဗမာမိမိအစီအစဉ်နဲ့ပြန်ဝင်လာသူတွေထဲမှာကိုပူဂျိန်၃၀တသမ၄ဒီဂရီစင်တီဂရိတ်ရှိနေတဲ့အပူဂျိန်နှုန်းကဲသူတဦးတွေ့ရှိခဲ့တာကြောင့်မူဆယ်ခရိုင်ပြည်သူစေယုံကြီးမှာစေဝါကုသမှုခံယူဖို့ပို့ဆောင်ထားတယ်လို့သ
ကျွန်တော်တို့ရဲ့ဒီကြီးရွာကိုပြန်ဖို့အတွက်မေလ၄ရက်နေ့ကနှစ်နိုင်ငံပြည်ဝင်ပြည်ထွက်စစ်ဆေးရေးဂိတ်နန်းတော်ဂိတ်ကနေတဆင့်မြန်မာနိုင်ငံမူဆယ်မြို့ကိုပြန်လည်ဝင်ရောက်လာခဲ့တာဖြစ်ပါတယ်။အပူချိန်လုံခဲ့လူနာကိုလောလောဆယ်ပြည်ယူအိုင်းလူနာအဖြစ်သတ်မှတ်ပြီးကုသမှုနဲ့လှုပ်ရှားရှိတာဒီဆက်လက်လှုပ်ဆောင်သွားမှာဖြစ်တယ်လို့မူဆယ်မြို့နယ်စည်းအုပ်ကြီးဒေါက်တ
ကျွန်တော်တို့ရေမှာမေလ၃ရက်နေ့မှာမေလ၃ရက်နေ့ညအထိ၄၃ချောက်ဆက်ခွနဲ့ဦးရှိပြီးနေ့စဉ်ပြင်းမြတရားငါးဆယ်ခန့်ပြန်လည်ဝင်ရောက်လျက်ရှိရလို့သိရှိရပါတယ်။အဆိုပါပြန်လည်ဝင်ရောက်လာသူတွေကိုမူဆယ်မြို့နယ်ကိုဗစ်-19ရောဂါကာကွယ်ထိန်းချုပ်ကူတာရေးကော်မတီကျိုးစိုးလက်ခံရေးဆက်ကော်မတီကစနေ့တကြားလက်ခံပြီးမူဆယ်မြို့နယ်ပြည်သူ့ကျန်းမာရေးဌာနကဖေဖော်ဝါရီ၁၉ရက်နေ့